အ <astically noise> er pues mm ားလု nah ံးပဲမင်္ဂလာပါရှင် Storyo Time Audio Book အသစ်အဆက်မှကြိုဆိုပါရစေ။အခုကြပြမဲ့ပုံပြင်လေးကတော့တစ္ဆာရှိငေကြွန်ကြီးဖြစ်ပါလေရှင်။တစ်ခါတော့ကအိုမင်းလာပြီဖြစ်တဲ့ဘရင်တပန်းဟာလူကြီးယောက်ျားကြောင့်အားပြက်ပြီးအိပ်ရာထဲလဲနေတယ်။သမတော်တွေကစေဝါမျိုးစုံနဲ့ကုသကြပေမဲ့လည်းအသက်ကြီးပြီဖြစ်တဲ့အတွက်ဘရင်ကြီးဟာနလန်မထနိုင်တော့ဘူး။ သူရဲ့နောက်ဆုံးအချိန်ဟာမကြာမီရောက်လာတော့မယ်ဆိုတာကိုကြိုပြီးသိနေတဲ့ဘယင်ကြီးကအရွယ်ရောက်ခါစသားတော်အတွက်စိတ်မအေးဖြစ်နေရတယ်။အဲဒါကြောင့်သူအပေါ်မှာတသက်လုံးသစ္စာရှိခဲ့တဲ့ငယ်ကြွန်းကြီးဂျွန်းကိုတားတော်လေးရဲ့ရှိရာအတွေ့တိုင်ပင်ဆွေးနွေးဖို့ခေါ်လိုက်တယ်။ဂျွန်းရောက်လာတဲ့အခါဘယင်ကြီးက"သင်ဟာကျွန်ုပ်အပေါ်မှာသစ္စာရှိခဲ့တဲ့လို့ကျွန်ုပ်ွယ်လွန်တဲ့အခါတားတော်လေးရဲ့လူယုံတော်တအုပ်အဖြစ်စက်ပြီးအမှုထမ်းမှမယ်ဆိုတဲ့ကတိကိုပေးနိုင်မမလား"တင်ထံက အဲ့ဒီစကားမှမကြားရရင်ကျွန်တော်အသေးဖြောင်းတော့မှမဟုတ်ဘူးလို့သာပြီးပြောလိုက်တယ်။ဂျွန်းကတားတော်အတွက်ရတက်မအေးဖြစ်နေတဲ့သူ့ရဲ့တကင်းကိုဆိတ်ချရမှုပါ။တားတော်အတွက်လိုအပ်တဲ့အခါကျွန်တော်မျိုးရဲ့အသက်ကိုတောင်မှပေးပြီးအမှုထမ်းပါမယ်လို့မဆိုင်မတွခတိပေးလိုက်တယ်။အဲ့ဒီတော့မှစိတ်အေးသားတဲ့ဘယင်ကြီးကဘန္နာတိုက်ရဲ့တော်တွေကိုဂျွန်းလက်ထဲကိုအပ်လိုက်တော့တယ်။နောက်ပြီး စင်းရအဆုံးမှရှိတဲ့အခန်းတစ်ခုကတော့အန်နီယန်ရှိရဲ့အတွက်မင်းသားလေးကိုဖွင့်မပြဖို့လေအတက်တက်မှားကြလိုက်တယ်။အဲ့ဒီလိုဂျွန်ကိုမှာစရာရှိရာတွေမှားကြပြီးတဲ့နောက်မကြခင်မှာဘယင်ကြီးဟာတိတ်လွန်သွားတယ်။ဘယင်ကြီးကိုကြိုပြီးတာနဲ့ဖြတ်ချင်းပဲဂျွန်ကတတော်ကိုဗနားတိုက်သေးကိုခေါ်သွားပြီးသူကမိတော်ကြီးထားခဲ့တဲ့ရွှေငွေတောက်တံပံရများတွေအခန်းအသီးကြီးတွေကထုတ်ပြလိုက်တယ်။ အခန် uhm, bo so းတွေအားလုံးဖြွင့်ကြည့်ပြီးနောက်ဆုံးကြံတဲ့ဇင်းညံ့အဆောင်ကအခန်းကိုဖွင့်ပြဖို့တားတော်ကတောင်းဆိုတဲ့အခါခမီးတော်ကြီးကအရှင်အတွက်အနရည်ကြီးလို့တားမြင့်ထားခဲ့တဲ့အတွက်ဖွင့်မပြစီနဲ့လို့ငဲဂျွန်ကြီးကငင်းဆန့်လိုက်တယ်။မပြနိုင်ဘူးဆိုတာကိုမှမရမကကြည်ကျင်မြင်ကျင်နဲ့လူငယ်တွေရဲ့သဘောတဘာဝအတိုင်းမင်းသားဟာအထက်တက်တောင်းဆိုလို့နောက်ဆုံးတော့အဲ့ဒီအခန်းကိုဖွင့်ပြလိုက်ရတယ်။တကားဝင်ကြီးရဲ့အခါ အနီးအနက်များတွေးခဲ့ရင်အစ်တဲ့ရင်ဆိုင်ဖို့ငဲကြုံကြီးကအရင်ဝင်သွားခဲ့ပေမဲ့လယံပေါ်မှာအဝိတကုနဲ့ပုံကွယ်ထားတဲ့ပကြီကားတစ်ချက်ကလွဲလို့ဘာမှတူတူစမ်းစမ်းမတွေ့လိုက်ရဘူး။နာကပါလာတဲ့မင်းသားဟာအဝိဆာကိုဆွဲချလိုက်တော့အလွန်ချောမောလှပတဲ့မင်းပြိုတူရဲ့ပုံတူပကြီကားတစ်ချက်ပေါ်လာတယ်။မင်းပြိုဟာတကယ်ပဲအသက်ရှိနေတယ်လို့ထင်ရလောက်အောင်ပကြီစရာရဲ့လက်ရကလည်းအလွန်ပြောင်ပြောင်းလာတယ်။ အဲဒီ၀ဇီကားကိုငြီးကြည့်နေတဲ့မင်းသားဟာကြည်နေရင်သတိမေ့ပြီးလဲကျသွားလို့ပြေးထားလိုက်ရတယ်။အလှရင်မှုသွားတာပေါ့။နှာနှပ်ပြီးလို့သတိရလာတဲ့အခါပကြီကားတဲ့ကမိန်းမပြူကိုမှမမြင်ရင်လူပီမစားပီမနေချင်တော့ဘူးလို့အယုံမှုဖြစ်နေတဲ့မင်းသားကတစ်ခါတစ်ခါပြောတယ်။အဲဒီတော့မှဂျွန်းလဲဘယင်းကြီးစီပေးခဲ့တာကိုသဘောပေါက်သွားတော့တယ် မင်းသားကမယမနာပူဇာနေလို့စုံစမ်းကြည့်တဲ့အခါပကြီကားတွေကမိန်းကလေးဟာဘယင်သမီးတော်တစ်ပါးဖြစ်တယ်ဆိုတာကိုသိလိုက်ရတယ်။သူတို့ ਨੇ မကြခင်ကအချင်းများထားတဲ့ဘญิงရဲ့သမီးတော်အဲ့ဒီသမီးတော်ကိုလွယ်လွယ်နဲ့တောင်းလို့ပဲလုံးမမရနိုင်ဘူးဆိုတာကိုလည်းစဉ်းစားမိတယ်။ဂျွန်းကသူ့တကင်အတွက်ခြံရိုက်ခတ်နေတာပေါ့ သားတော်အတွက်အတက်ကိုယ်တော်ပေးပါမယ်လို့ကွယ်လွန်သူပရင်ကြီးကိုဂရိပေးခဲ့တဲ့ဂျွန်ဟာမိန်းသမီးကိုစောင့်ရင်းပေးဖို့ညီမျိုးမျိုးတွတ်ချက်ကြည့်ပြီးစိစသာမိတဲ့သူ့ရဲ့အကြံကိုပကြည်ကားထဲမှာတွေ့ရတဲ့အသုံးအဆောင်မှန်သမျှဟာရွှေအ widetilde ပြီးနေတာကိုတောက်စားကြည့်ရင်သမိတော်လေးဟာရွှေတဲ့ပစ္စည်းကိုမြန်တော်တို့တို့ဖြစ်မယ်ဆိုတာသိကြပါရဲ့အဲဒါကြောင့်တကင်ပိုင်းနဲ့ရွှေလုံးငါတန်တွေကတံတန်းကိုရွှေပစ္စည်းများပြုလုပ်ရပါမယ်နောက်ပြီးတော့ ရှင်မင်းသားထံကဂုံသင်ဟန်ဆောင်ကကျွန်တော်မျိုးနဲ့အတူသမိတော်ထံသွားပြီးအဲ့ဒီရေပစ္စည်းတွေကိုရောင်းချကြတာပေါ့လို့တင်ပြလိုက်တယ်။အလွန်ကောင်းတဲ့သူကြံကိုမင်းသားကလက်ခံလိုက်ပြီးတူပိုင်တဲ့ရေတံတန်းကိုတိုင်းပြည်တွေကပရင်းစရာအကျော်အမော်တွေခေါ်ပြီးအတုံးဆောင်ပစ္စည်းအမျိုးမျိုးလှုပ်စီတယ်။လက်ခကောင်းကောင်းရတဲ့ပရင်းစရာတွေကလည်းလက်စွပ်ဆွဲကြိုးလက်ကောက် ဆာーーーーーးတဲ့လက်ဝဲရင်နာတွေမြင်းယုတ်ငှက်ယုတ်ဆာーーーးတဲ့ယုတ်တွေနဲ့အတူရွှေခွက်၊ရှေးကရာ၊ရွှေဖလားဆားတဲ့အသုံးဆောင်မျိုးစုံကိုတူတက်ငါအပြိုင်အဆိုင်လုပီးလိုက်ကြရဲရွှေအသုံးဆောင်ပေါင်းမျိုးစုံအတော်ဆုံးတဲ့အခါမင်းသားကဂုံတဲ့အဝတ်အစားတွေဝဲပြီးလူယုံတော်ကြီးဂျုံနဲ့အတူပကြီးကားတဲ့ကမင်းသမီးရှိတဲ့တိုင်းမိကိုတင်းပေါ်ရွှဲလွှင်းပြီးကုံရောင်းထွက်ခဲ့ကြရဲမင်းသားကရုတ်ဖြတ်လာလို့မမှန်မသင့်ကြတဲ့အတွက် သူတို့တင်မေါ်ကိုရန်သူစိတ်ကမ်းမှာကတ်ခွင့်ပေးလိုက်ကြတယ်သူတို့ရဲ့တင်မေါ်စိတ်ကမ်းကပ်ပြီးလုမကြခင်မှာပဲဂျွန်းကရွှေပစ္စည်းတွေထဲကနမူနာတမျိုးကိုအိတ်တစ်လုံးနဲ့ထည့်ယူပြီးကျွန်တော်မျိုးရွှေအတုံးဆောင်နမူနာတွေပြားပြီးမင်းသမီးကိုအပါခေါ်ခဲ့ပါမယ်အရှင်ကသူမတင်မေါ်ဝေါ်ရောက်တာနဲ့ချက်ချင်းရွက်လွှင့်နိုင်အောင်အရှင်သိပြင်ထားပါလို့မင်းသားကိုမှာကြားပြီးနန်းတော်ရှိရာကိုထွက်ခေတယ်နန်းတော်နားကရွှေရင်းတရွေ့မှာရေပုံးနဲ့ရေငင်နေတဲ့မိန်းပျိုတဦးကိုဂျွန်းက အိတ်ထဲပါလာတဲ့ရွှေပစ္စည်းနှမူနာတွေကိုထုတ်ပြလိုက်တဲ့ထိုမေမေပြိုလေးကလှလိုက်တာတော့ကျမတို့တကင်မှာလေးတောင်မြင်ရရင်ရှင်းပစ္စည်းတွေအလုံးဝဲမှာပဲလို့ပြောပြီးဂျွန်ကိုမင်းသမီးလေးတန်ခိုးတောင်းထားခဲ့တယ်။နန်းတော်ထဲရောက်ကြတဲ့အခါပကြီကားတွေကထပ်တောင်းပိုးပြီးချောနေတဲ့မင်းသမီးကိုဂျွန်ကတွေ့လိုက်ရတယ်။သူနဲ့အတူပါလာခဲ့တဲ့ရွှေပစ္စည်းတွေကိုဇပွဲပေါ်မှာတင်ပြီးပြလိုက်တဲ့အခါမင်းသမီးလေးက"ဒီလောက်ကောင်းတဲ့ပရင်လေးရမျိုးကျမတခါမှမတွေ့ဘူးသေးဘူး"လို့ချီးကျူးလိုက်တယ်။ ကျွန်ကလည်းကျွန်တော်မျိုးဟာချွေးကုံတယ်ကြီးရဲ့တပည့်တဦးသာဖြစ်ပါတယ်။တင်မော်ပေါ်မှာကြင်ရင်ခဲ့တဲ့ကျွန်တော်မျိုးရဲ့တပည့်ကြီးထံမှာဒီထက်အစာပောင်းများစွာတောင်းရုံနဲ့ချွေးအုံဆောင်များရှိပါသေးတယ်လို့ရွှေရှိတဲ့သမီးတော်လေးစိတ်ကိုနှိုးဆွပေးလိုက်တယ်။ဂျွန်းရဲ့ညှူဆွဲတဲ့စကားကြောင့်မင်းသမီးလေးကအယံစိတ်ဝင်သွားတော့ပြီးရှင့်တည်းတန်ကကြင်ခဲ့ရာတွေအလုံးယူခဲ့ပါ၊ကျမကြိုက်တာတွေအလုံးတင်းကျုံဝဲပါမယ်လို့ဂျွန်းကိုတောင်းဆိုလိုက်တယ်။ သမီးတော်လေးဟာသူ့ပစ္စည်းတွေကိုလက်မနှොနိုင်တော့ဘူးလို့တွမိလိုက်တဲ့ဂျွန်ကကျွန်တော်တို့ပါလာတဲ့ပစ္စည်းတွေကအမျိုးအ미များတော့ဒီကိုယူလာပြီးခင်းကျင်းပြဖို့ဆိုတာနေရာကကျင်းလွန်းနေပါတယ်။ဒါကြောင့်သခင်မကိုယ်တိုင်းတင်းမဘဘကိုကြွားရောက်ပြီးရှူစားအားပြတော်မူပါလို့လေးတံပြပြော့နဲ့ချော့လိုက်တယ်။ပထမတော့သမီးတော်လေးကသူ့မကူရာလိုက်တယ်။လိုက်တယ်။စဉ်းစားနေသေးတယ်။ ခဏကြောမှလက်ရည်တည်တက်လာတဲ့ရွှေရည်ရည်ရဲ့ဆွေငင်းအားကိုမလွန်ဆန်နိုင်တော့လို့ဂျွန်နဲ့အတူတင်းမဘိုလ်ကိုလိုက်ခေတော့တယ်။ပုံသူပကြီးကားမြင်ယုံနေတောင်းမူးမေ့သွားတဲ့မင်းသားဟာလူကိုယ်တိုင်တင်းမဘိုလ်ရောက်လာတဲ့သမီးတော်ကိုမြင်ရတဲ့အခါရေထဲဂျွန်းထိုးကြမသွားအောင်သူ့ကိုယ်သူမနှဲသတိထားပြီးနေလိုက်ရတယ်။အင်းဒီမစယ်နိုင်အောင်ဖြစ်နေတဲ့သူ့ရဲ့တခင်ကိုလက်တော်တိပေးပြီးမှဂျွန်းကမင်းသမီးနဲ့မျက်ဆက်ပြီးလိုက်တယ်။ပြီးတော့တသေးကြီးကများ ပရင်တမိတော်လေးကရွှေအတုံးအဆောင်တွေဝယ်ယူဖို့ရာအလွန်မစိတ်ဝင်စားနေပါတဲ့။ဒါကြောင့်ပြကန်းတဲ့ကိုခေါ်ဆောင်တော်မူပါလို့ဆိုလိုက်တယ်။တတိဟန်ဆောင်သားရဲ့မင်းသားကိုမှင်တိတင်းနဲ့တိုက်တွန်းပြီးသူတို့နှစ်ဦးဒီမောခန်းထဲဝင်သွားတာနဲ့ဂျွန်ကမာလိန်မှုကိုစိတ်ကန်းကချက်ချင်းခွာပြီးရွက်ကုံပွင့်ပေတော့လို့ခတ်တုတ်တုတ်အမိန်ပေးလိုက်တယ်။မင်းသားလိုက်ပြတဲ့ရွှေရည်လေးကိုတက်တဲမဲမဲကြည့်နေတဲ့မင်းသမီးဟာပင်လေပင်ရောက်တော့မှသူမကိုခေါ်ယူလာကြပြီဆိုတာကိုသိတော့တယ် မင်းသမီးကမိမပြောတဲ့အိုးကိုတပေါင်းမတူပဲခိုးယူရဲတဲ့အောက်တန်းစားလူသူ့ကိုဆွဆွဲတယ်။သူမကိုချက်ချင်းပြောင်းဖို့ပါလို့လဲတောင်းဆိုတယ်။မင်းသားကလည်း "तू ဟာမကြသေးမိကာလာကဖခင်ရဲ့အရာအရာကိုဆက်ခံထားတဲ့ဘရင်တစ်ပါးဖြစ်ချောင်းပကြီးကားကိုတွေ့ရတဲ့ကမွမိလေလောက်အောင်သူမကိုဆွဲလန်းမိတဲ့အเจ้าတွေကိုရှင်းပြပြီးတောင်းမန်တော့မှသူ့ကိုလက်ခံတော်တယ်။ မင်းသားနဲ့မင်းသမီးအလို့ပြေလည်သွားတော့ငဲဂျွန်းကြီးဂျွန်းလဲခေါင်းပေါ်သွားပြီးတင်မောဥကန်းမှာစိတ်အေးလက်အေးထိုင်ပင်လင်းလေးကိုတဝါကြီးရှူကာအမောပြေနေတာပေါ့တို့တို့တွေရွက်ကုံဝင်လာလို့ခရီးတဝက်ကျော်ရောက်တဲ့အခါသူ့ခေါင်းပေါ်ရွက်တိုင်ထိတ်ကတော်ကြီးကန်သုံးကောင်စကားပြောနေတဲ့တွင်ကိုတင်မောဥမှထိုင်နေတဲ့ဂျွန်းကကြားလိုက်ရတယ်ပထမကောင်ကမင်းသားကတော့သူ့တို့တို့သမီးကိုပိုင်းနေပြီလို့ထင်နေရှာတယ်လို့ပြောလိုက်တဲ့အခါ နောက်တစ်ခေါက်ကမပိုင်ရှိပါမလားအခုဆိုသူ့တင်မောပေါ်တောင်ရောက်နေပြီပဲဟာလို့ထင်မြင်ချက်ပေးလိုက်တယ်။မင်းညိုရင်ကြည့်နေစိတ်ကမ်းရောက်တဲ့အခါမင်းညိုကြီးကောင်လာခေါ်တဲ့နောက်ပါသွားပြီးမင်းသားဟာသူ့ကျင်ရလောင်းကိုပြန်ပြီးမတွေ့နိုင်တော့ဘူးလို့ပထမအကောင်ကသူ့ဟော်ကင်းကိုအခိုင်အမာပြောလိုက်တယ်။ဒါဖြင့်မင်းသားကိုကယ်မဲ့သူမရှိတော့ဘူးလို့တတိယကြီးကံကဝင်ပြီးထောက်လိုက်တဲ့အခါဟော်ကင်းထုတ်တဲ့ကြီးကံကအဲ့ဒီမင်းညိုကြီးကိုတစုံတစ်ယောက်ကပြစ်တတ်နိုင်ရင်တော့မင်းသမီးမပါသွားတော့ဘူးပေါ့ ဒါပေမဲ့ဒီအချောင်းကိုမတူ ती မလဲတီလိုသူ့ကိုသွားပြောပြန်ရင်လေအဲ့ဒီပြောတဲ့သူဟာကြောက်ရွံ့ဖြစ်သွားလိမ့်မယ်လို့စက်ပြီးရှင်းပြလိုက်တယ်။ဒီတခါဒုတိယအချိန်ကအဲ့ဒီရင်းညိုရဲ့အန်မြေကလွတ်ခဲ့ရင်လေမင်းသားဟာသူ့တို့တို့တမိနဲ့မပေါင်းရသေးပါဘူးကွာ။ဗာဖြစ်လို့လဲဆိုတော့နန်းတော်ရဲ့ရောက်လို့လက်တပွဲအတွက်အတင်းချုပ်ထားတဲ့အင်းကြီးကအစိတ်တွေနဲ့စိန်ထားတာဆိုတော့မင်းသားဝယ်လိုက်တဲ့အခါသူ့အသားတွေချက်ချင်းကြွေကျသွားသွားမှာ အဲ့ဒီအင်းကြီးကိုတစုံတယောက်ကမီးပုံထဲပြစ်တယ်။အမင်းသာချမ်းသာရရမယ်။ဒါပေမဲ့ဒီအကြောင်းကိုဘယ်သူမှမသိဘူး။သိလို့ပြောပြရင်လေအဲ့ဒီပြောတဲ့သူဟာကြောက်ရွတ်ဖြစ်သွားလိမ့်မယ်လို့ပြောပြန်တယ်။အဲ့ဒီနောက်တတိယအချိန်ကလည်းသူတို့နှစ်ယောက်သားဝင်းပြီးအဲ့ဒီအစ်စိတ်အင်းကြီးမီးညွန်ပြီးရင်လေသူ့မင်းသမီးနဲ့မပေါင်းရသေးပါဘူးကွာ။ဘာဖြစ်လို့လဲဆိုတော့ထိမ်းမြှလက်ထက်တဲ့အထိမ်းအမှတ်ကပွဲကျင်းပတဲ့အခါတတော်သမီးဟာကနေရင်စမ်းမြင်ဘော်ကိုမေးပြီးလဲကြသွားလိမ့်မယ်။ တဆုံးတရားကအချိန်မီပေးမှသာပြီးသူမရဲ့ပဲဘတ်ပါကသွေးသုံးဆက်ကိုစုပ်ပြီးမထုတ်ထုတ်နိုင်ရင်တရိုးသမီးအသက်ဆုံးရမယ်ဒီအကြောင်းတွေကဘသူမှလည်းမသိပါဘူးတီလို့ပြောပြရင်လည်းအဲ့ဒီပြောတဲ့သူဟာကြောက်ရွံ့ဖြစ်သွားလိမ့်မယ်လို့သူတို့တိထားတာတွေကိုပြောချလိုက်တော့တယ်အဲဒီကိန်းသုံးကောင်းဟာဟောက်ကိန်းအသည်းအထုတ်ပြီးရင်တော့အဝေးကပြန်သွားတော့တယ်သူတို့ရဲ့စကားကိုကြားလိုက်ရတဲ့ဂျွန်ကတော့သူတကင်အဲ့တော့ထိတ်ထိတ်ပြပြဖြစ်သွားတာပေါ့နောက်တရရဲ့စကားအယား မင်းသားကိုလည်းအတိပေးလို့မဖြစ်တာကြောင့်တစ္ဆာရှိလူယုံတော်ပြီးပြီးသူ့အ택ကိုပဲစွန့်ပြီးမင်းသားရဲ့အ택ကိုကဲဖို့ဂျွန်ကဆုံးဖြတ်လိုက်တယ်။စိတ်ကန်းကိုသူ့တို့တင်းမော့ကတ်တဲ့အခါကြီးကန်းညီကြိုပြောလာတဲ့အတိုင်မြင်းညိုကြီးကောင်ကမင်းသားကိုလာကြိုတယ်။ဘာမှမသိထားတဲ့မင်းသားကနေရာကြားလိုက်တာကွာ။ဒီမြင့်ကြီးပဲစည်းပြီးနန်းတော်ကိုသွားမယ်လို့ပြောပြီးမြင်းပေါ်ကိုတက်မလို့အသင့်ပြင်လိုက်တဲ့အခါဂျွန်ကပြေးတော်လာပြီးမြင်းကြီးကိုပြတ်တက်လိုက်တယ်။ ဂျွန်ရဲ့လောက်ရက်ကိုနားမလဲတဲ့ကြည်နေတဲ့သူတို့ကစေတနာနဲ့လာကြွေတဲ့မင်းကိုများတုံမလို့ပြက်ပြည့်ရတဲ့ကွာလို့အပြစ်တင်လိုက်တယ်။မင်းသားကလည်းမဆိုင်တဲ့သူတွေဘာမှဝင်မပြောကြနဲ့ဂျွန်လောင်ကအပေါ်မှာဘသူမှသက်ဆာမရှိနိုင်ဘူးလို့ဂျွန်ဘွက်ကလည်းပြီးကောက်ွယ်ပြောလိုက်တယ်။အဲ့ဒီနောက်နန်းတော်ထဲရောက်တော့လတ်တပွဲအတွက်အတင်းချုပ်ထားတဲ့ရွှေရောင်အင်္ကျီကိုမင်းသားကဝတ်ဖို့ပြင်ဆင်နေလက်အိတ်ဆွထားတဲ့ဂျွန်ကအဲ့ဒီအင်္ကျီကိုယူပြီးမြှုပ်ပလိုက်တယ်။မကျင်တတ်တဲ့နန်းမင်းသားတစ်ယောက်က လောက်လာတဲ့အင်းကြီးကိုဒီကောင်းမမီးရှို့ရတဲ့ကွာလို့ဂျွန်ကိုအပြစ်တင်တဲ့အခါမှာလဲမင်းသားကငါအတွက်ဆိုရင်အသက်တောင်ဆုံးရလေလူ young တော်ကိုဘာမှပြောစရာမလိုဘူးလို့ဂျွန်ကိုသာတုံ့ပြန်နေအရာတွေပြီးလို့လက်ထက်ကပွဲကျင်းပတဲ့အခါလူကြားထဲမှာဝင်ပြီးကနေတဲ့သူတို့သမီးဟာတပြေးပြေးဖြူဖက်ပြူရော်ဖြစ်လာတာကိုစောင့်ကြည့်နေတဲ့ဂျွန်ကတွေ့လွားပြီးလဲမကြမင်းအခန်းထဲကိုပြေးခေါ်သွားခဲ့တယ် နောက်တော့မှဂရင်းမာမာလှဲချထားလိုက်ပြီးမင်းသမီးရဲ့ဘဲပတ်ပါးစီကသွေးသုံးဆက်ကိုစုပ်ယူလိုက်တယ်။ပြီးတော့မှအဲ့ဒီတွေးတွေကိုထွေးထုတ်ဖို့အပြင်ပြန်ထွက်တဲ့အခါစောင့်ကြည့်နေတဲ့မင်းသားကိုတွေ့လိုက်ရတော့တယ်။အဲ့ဒီခါမှာတော့ကြီးကညရဲ့ဇကာအယ်ဘသူကိုမှရှင်းပြလို့မရတာကြောင့်တယောက်တည်းစွန့်လွတ်ဆဆအဲ့ဒီလူဂရင်းကြီးရဲ့လူယုံတော်ကြီးဟာသူကျင်ရလောင်းကိုမတော်တရပြုတ်ရဲလို့အထင်မှားသွားပြီးမင်းသားကတေးရန်ပေးလိုက်တယ်။ ဘရင်ကြီးနှရမဆန်ငင်းကပေးခဲ့တဲ့ကလေးအတိုင်တားတော်ရဲ့အရေးရာမှန်သမျှကိုအသက်ပမ္ဘာနာထားပဲသစ္စာရှိရှိဆောင်ရွက်ခဲ့ပြီးပြီမို့ငဲဂျွန်ကြီးဂျွန်ဟာအထင်မှားပြီးတေတံပေးခံရပါပဲလေဝမ်းမနည်းရဘူးရွှေနှင်းတော်ရဲ့အစဉ်အလာအတိုင်းတေတံချခံရတဲ့သူတွေကိုမကွက်မြတ်မီနောက်ဆုံးမှကြလို့တဲ့စကားပြောတွင်ပြတဲ့အခါဂျွန်ကသူချတိခဲ့ရတဲ့ငှက်တွေရဲ့ဟော်ကင်းအယမြင်းညိုကြီးကိုပြစ်တက်ခဲ့ရတာ အစိလူအင်ဂျီကိုမင်းရှုခဲရတာနောက်ဆုံးမင်းသမီးရဲ့အတက်ကိုပြင်ထိုင်ခဲရတာတွေဟာတုံုံတယောက်ကိုပြောပြလုံးမပြတာကြောင့်သူတယောက်ထဲကျိမ့်ပြီးဆောင်ရွက်လိုက်တာဖြစ်တဲ့အကြောင်းဖွင့်ပြောပြလိုက်တယ်အဲ့ဒီတော့မှမင်းသားလည်းအထင်လွဲခဲ့တဲ့ဂျုံရသစ္စာတရားကိုသဘောပေါက်နားလည်သွားပြီးဒေရန်ကိုပြန်လဲရုပ်လိန်လိုက်တယ်အလားကောင်းပေမဲ့အခက်တောင့်သပြီလို့ဆိုရမှာပေါ့ ဘာကြောင့်လဲဆိုတော့တေဒန်ရုတ်သိမ်းလိုက်တဲ့အချိန်မှာတစုံတခုကိုပြောမပြရဘူးလို့တော်ကြီးကန်းတွေတောင်းပြထားတာကိုသူ့နောက်ဆုံးအချိန်မှာပွင့်ဟလိုက်တော့ဂျွန်ဟာကြောက်ရွတ်တရွတ်ဖြစ်သွားတယ်။အဲဒီတော့မှဂျွန်ရဲ့ကြောက်ရွတ်ကိုဂယူနာသက်စွာစိုက်ကြည့်နေမိတဲ့မင်းသားဟာမစူးစားမဲလူလူ young တော်ကြီးအပေါ်ထူချမှတ်ခဲ့တဲ့ပြစ်ဒဏ်အတွက်နောင်တရနေတော့တယ်။အဲဒါကြောင့်သူဟာဂျေဆုရှင်ကြောက်ရွတ်ကြီးကိုနန်းတော်ထဲတည်ယူသွားပြီးအမြတ်တနိုးတင်ဆက်ထားလိုက်တယ်။ သူရဲ့ကျင်ရတော့မင်းသမီးကလည်းသူမရဲ့အတက်ကိုကဲခဲ့တဲ့ဂျွန်တရတက်ရှိလူသားအပြင်နဲ့သူတို့တန်းအမြန်ပြန်လာစားစီကြောင်းစုတောင်းနေကာလာကြတဲ့အခါမင်းသမီးကအမွာသားကလေးနှစ်ဦးဖ ्वा မြင်ခဲ့တယ်။အမွာနီနောင်စော့ကစားတဲ့အရွယ်ရောက်လာတဲ့တနေ့မှာမင်းသားကဂျွန်ရဲ့ကြောက်ရုပ်ကိုဂျင်းရင်းရဲဂျွန်ကြီးတယောက်လဲဘရော့မြာမှအသက်ရှင်လာမလဲမသိပါဘူးလို့ခပ်တိုးတိုးလေးញီးမိတယ်။အဲ့ဒီအခါကြောက်ရုပ်က ကျွန်တော်မျိုးရဲ့အသက်ကိုကယ်တင်ရင်းနေဆိုရင်အရှင်တာတော်တွေကိုစတေးပြီးသူတို့ရဲ့လက်ချောင်းတွေနဲ့တုတ်လင်းပေးပါလို့ကြောက်ရွံ့ကြီးဂျွန်ကတောင်းမန်နေ။ကြောက်ရွံ့ရဲ့စကားကိုကြားလိုက်ရတဲ့မင်းသားဟာပထမတော့အံဩသွားခဲ့တယ်။နောက်ပြီးရင်သွေးတွေကိုစတေးဖို့ရည်လေဝင်လေးလို့နေတယ်။ဒါပေမဲ့စက်မကုံနိုင်အောင်သူ့အပေါ်အထက်ထက်တင်နေတဲ့ဂျွန်ရဲ့ခြေဆူးတွေကိုဒီတစ်ခါတော့ပြောင်းတော့မယ်လို့ဆိတ်ကူပြီးချက်လာတဲ့ညှနစ်သေးသားရဲ့လက်မျိုးကိုဓားနဲ့ပိုင်းလိုက်တယ်။ နေ space, so ာက်ပြီးတော့မှထွက်လာတဲ့အမွားညီနောင်ရဲ့လေချောင်းသွေးကိုယူပြီးကြောက်ရွံ့ကြီးကျွန်ကိုတုတ်လင်းပေးလိုက်တဲ့အခါဂျွန်းလည်းအသက်ပြန်ရှင်လာတော့တယ်။နောက်ပြီးငဲဂျွန်း၏အတွက်တားရည်ရဲ့အသက်ကိုပြေဆက်လိုက်ရလို့မချီတင်ခဲ့ဖြစ်နေတဲ့သူသိခင်ကိုအသက်ဝင်လာတဲ့ဂျွန်းကတားတော်လေး၏အတွက်ပူဆွေးမနေပါနဲ့လို့ပြောပြီးခလေးရဲ့ခေါင်းကိုခနာကိုနဲ့ပြင်ဆက်ပေးလိုက်တဲ့အခါခလေး၏ကအသက်ပြန်ဝင်လာကြတယ် မင်းသားလည်းအဲဒီတော့မှသူ့ရင်ထဲကအပူလုံကြီးကြာသွားတော့တယ်။အဲဒီအချိန်မှာပဲဝိပုစုတောင်းဘဲကလည်းပြန်လာတဲ့။ကြင်ရော်ရဲ့အတန်ကိုကြားလိုက်ရလို့မင်းသားကဂျုံကိုသားရည်နဲ့အတူအခန်းထဲထဲပြီးတကားပိတ်ထားလိုက်တယ်။ပြီးတော့မှအနာရောက်လာတဲ့မင်းသမီးကိုတို့မားရဲ့ဂျုံကိုကဲခြင်းနဲ့ဆိုရင်သားလေးရဲ့အတက်ကိုပေးနိုင်မလားနှမတော်လို့အကဲဆန်းလိုက်တော်တယ်။သားရည်ရဲ့အတက်ကိုစတေးဖို့အရေးမိခင်တယောက်ဖြစ်တဲ့မင်းသမီးကအတော်ကြာစဉ်းစားပြီးတော့မှ ကြုံတာတကယ်အသက်ပြင်ရှေးမဲ့ဆိုရင်နှမတော်ရဲ့ယင်ကဖြစ်တဲ့တားမြတ်ကိုစွန့်ရဲပါတယ်လို့တဘောကျူလိုက်တော်ရယ်အဲဒီတော့မှအခန်းထဲကချောင်းမီနားထောင်နေတဲ့ကျွန်းကသူ့တခင်နှစ်ပါးဟာတေရှိနေတဲ့သူ့အ jewelry ကိုကြီးမားတဲ့မေတ္တာနဲ့တလှည့်ပြန်ဆက်ဖို့ဝန်မလေးဘူးဆိုတာကိုတည်တော်ပြီးမင်းသားနဲ့မင်းသမီးကိုပြေးဖက်လိုက်တော်ရယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်